ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ပြန့်ပွားနေတာတွေကိုထိန်းချုပ်ဖို့ဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီကရုံးပိတ်ရက်ရှည်တွေကိုကြီးညာခဲ့တာကြောင့်ဒေါ်ဆန်းစုကြည်နဲ့တမန်တော်ဦးဝင်းမြင့်တို့ရဲ့အမှုတွေကိုရုံးထုတ်မစစ်ဆေးဖြစ်တာအချိန်နှစ်လနီးပါးကြာလာခဲ့ပါပြီ။သူတို့အမှုတွေနဲ့ပတ်သက်လို့ရှေ့နေတဲ့အမှုတွေတိုင်ပင်စရာကိစ္စတွေရှိနေတာအသက်တိုးလာတဲ့အမှုတွေအတွက်မေးမြန်းစရာတွေရှိလာတာကြောင့်စက်တင်ဘာလ3ရက်နေ့မှာရှေ့နေအဖွဲ့ကလက်မှတ်ထိုးပြီးတွေ့ခွင့်ရဖို့အတွက်ရဲတပ်ဖွဲ့ကနေတဆင့်စတင်ခဲ့တယ်လို့ဒေါ်ဆန်းစုကြည်ရဲ့ရှေ့နေဒေါ်မင်းမင်းစိုးက RFA ကိုဒီကနေ့ပြောပါတယ်ကတော့ပြောရမှာဆိုရင်ကြံ့ကြံ့နေရပေါ့ကြံ့ကြံ့နေတဲ့အတိုင်းတာမှာသူတို့ဒီရုံးပိတ်ရက်တွေနဲ့ဆက်သွားတယ်လို့လည်းပြောရမှာပေါ့ကြံ့ကြံ့နေတယ်ဒါကြောင့်ကျမတို့တွေ့ခွင့်တောင်းထားတယ်ဒါတော့ရှိရပေါ့အမေတို့နဲ့ကြားထဲမှာမတွေ့ရတာလည်းကြာပြီနောက်ထပ်တခြားမှုတွေနဲ့ပတ်သက်လို့တွေ့ကြရှိရတာလည်းသူတွေ့ခွင့်တောင်းတွေ့ခွင့်ကျမတို့ဘက်ကတင်ပြထားတယ်ပေါ့နော်အခုလက်ရှိနေထားတော့ဒါပဲရှိမှာစတဲ့မှာ၃ရက်နေရတော့တင်လိုက်တယ်အစ်မတို့အားလုံးရှင်းနေတယ်လက်မှတ်ထိုးပြီးတော့မှသူ့အရှိကလည်းတင်နေတယ်တင်တဲ့အတင်လို့ပြောတဲ့ခါကျတော့ရှင်းနေအကုန်လုံးမပါလို့ရှင်းနေလက်မှတ်ထိုးအကုန်လုံးမပါလို့ဆိုကျွန်မတို့ရှင်းနေအကုန်လုံးကိုထိုးပြီးပါပြောတော့အဲ့စတဲ့မှာ၃ရက်မျိုးထပ်တင်တယ်ပေါ့နော်တင်လိုက်တယ်ပေါ့တင်လိုက်တဲ့ဟာကိုဘာမှအကြောင်းမပြန်သေးပါဘူးအခုချိန်ထိအကြောင်းမဘာမှပြန်ကြားခြင်းမရှိသေးဘူးရှင့်ဒေါ်ဆန်းစုကြည်ရဲ့အမှုတွေကိုနေပြည်တော်စပူတီတီမြို့နယ်တဲကအထူးတရားရုံးမှာဒီနေ့စတင်ပါလ6ရက်နဲ့မနက်ဖြန်9ရက်နေ့တွေမှာစစ်ဆေးမယ်ဆိုပြီးရင်ကချိန်ဆထားခဲ့ပေမဲ့လာမယ့်စက်တင်ဘာလ23ရက်နဲ့24ရက်နေ့တွေကိုထပ်ရွှေ့ထားရတယ်လို့ရှင်းနေတွေကပြောပါတယ်။အမှုမစစ်ဆေးဖြစ်တဲ့အချိန်နှစ်လနီးပါးကာလအတွင်းမှာလည်းဒေါန်ဆန်းစုကြည်နဲ့အဆက်အသွယ်မရတာကြောင့်ကျမ်းမာရေးအခြေအနေအပါအဝင်သူနဲ့သက်ဆိုင်တဲ့အကြောင်းကိစ္စတွေကိုမသိရဘူးလို့ဒေါန်ဆန်းစုကြည်ရဲ့အကျိုးဆောင်ရှင်းနေတူဦးဖြစ်တဲ့တရားလွတ်တော်ရှင်းနေဦးကြည်ဝင်းကပြောပါတယ်။မသိရဘူးလေတရားဦးပဲလို့အဆက်ပဲရမလဲ။ဒီကြော်ကြတော့ဒီမသိနိုင်ဘူးလေသူသမရာကောဒေါ်ဆန်းစုကြည်ကမသိနိုင်အခုတော့နှစ်လလောက်ဖြစ်သွားတဲ့ခါကျတော့နော်သူတို့စာဝန်ကြီးပေါ့ကိုကျမကြီးပေါ့ဒါပဲရှိတယ်ကျမကြီးဆိုတော့ကျမကြီးဘာစီးရလဲပြေးထတာကိုတလားစားနှစ်လားစားတော့ပြေးထတာပဲအဲဆေးရလူတွေလဲကိုတို့ကရှာပြေးရတာလေဆရာဝန်ကြတယ်တော့လည်းပဲဒေါ်ဆန်းစုကြည်ကသူ့ငွေတွေကစစ်နေတဲ့ဆရာဝန်ကြီးလည်းပုတ်တော့ဘူးလေအဲ့တော့ဒါဘလူဆရာဝန်နဲ့ဘလူစစ်တယ်ဒါလည်းမသိဘူးလေကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ပြန့်ပွားနေတာတွေကိုထိန်းချုပ်ဖို့ရုံးပိတ်ရက်ရှည်တွေကိုအချိန်ကာလတိုးမြှင့်လိုက်တာကအကြောင်းပြချက်တစ်ခုသာဖြစ်တယ်လို့နိုင်ငံရေးလိလာသုံးသပ်သူပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းတူဦးဖြစ်တဲ့ဦးရဲထွန်းကသုံးသပ်ပါတယ်နိုင်ငံရေးအကြောင်းချက်အရာပြောရင်တော့အခုလောလောဆယ်အရေးကြီးတဲ့နိုင်ငံတကာဖြစ်ပျက်တွေပေါ့ဒီဥက္ကဋ္ဌဆွန်ကော့ရှန်ကဒီမှာနိုင်ငံမှာ9ရက်လောက်လာနေသွားပြီးတော့ဒေါ်ဆန်းစုကြည်နဲ့ပြည်တွင်တောင်းတာတို့နောက်အခုဒီ ASEAN ကဟာဒီအထူးအထူးအကိုယ်စားလှယ်ကဒေါ်ဆန်းစုကြည်နဲ့တွေ့ခွင့်တောင်းတာစသဖြင့်ပေါ့အဲ့ဒီလိုအချက်အလက်တွေကိုဒေါ်ဆန်းစုကြည်မသိစေခြင်းနဲ့အတွက်ကြောင့်မလို့ဒီချိန်မှာဟာဖြစ်ကြလားလို့ကျွန်တော်ထင်မိတာပေါ့နော်နှစ်လလောက်ရှိနေတွင်နဲ့အလန့်ဝင်နေတဲ့နိုင်ငံတော်အတိုင်ပင်ခံနဲ့သမ္မတဦးဝင်းမြင့်တို့ကိုလူချင်းတွေ့ခွင့်ရရေးစီစဉ်နေတာနဲ့ပတ်သက်လို့သဘောထားကိုသိနိုင်ဖို့စစ်ကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ခေါင်းဆောင်ဘုချုပ်စုံမင်းတို့ကို RFA ကဆက်သွယ်မေးမြန်းခဲ့ရာဖုံးလက်ခံမဖြေဆိုပါဘူး။ဒေါ်ဆန်းစုကြည်ဟာစစ်တပ်ကအာဏာသိမ်းပြီးခဲ့တဲ့ကပြင်ပလူတွေနဲ့ထိတွေ့ဆက်ဆံခွင့်မရပဲအာဏာသိမ်းပြီးနှစ်ပတ်အကြာဖေဖော်ဝါရီလ16ရက်နေ့ရောက်မှအွန်လိုင်းစနစ်နဲ့စတင်ရုပ်ထုတ်ခဲ့တာဖြစ်ပါတယ်။မေလ24ရက်နေ့မှာတော့နေပြည်တော်ကောင်စီဝင်းတွေကအဆောက်အုံတစ်ခုကိုဒီးသန့်တရားရုံးအဖြစ်ပြောင်းလဲပြီးလူကိုယ်တိုင်ရုပ်ထုတ်ခဲ့ပါတယ်။တပတ်ကိုတင်းလာတဲ့အင်္ဂါ2ရက်အချိန်ယူပြီးရုံးထုတ်စစ်ဆေးခဲ့တာပါ။သူကိုယ်တိုင်စတင်ရုပ်ထုတ်ပြီးနောက်တစ်ပတ်အကြာမှာတော့သူ့အပါဝင်သူနဲ့တိုင်တဲ့နေထိုင်သူအားလုံးကိုဒေါ်ဆန်းစုကြည်မူလနေထိုင်ခဲ့တဲ့နေပြည်တော်စပူတီတီမြို့နယ်မြန်နန်းဘုံသာလန်ခြံမှတ်33အေကနေစစ်ကောင်စီကနေရာရွှေ့ပြောင်းခဲ့ပါတယ်စစ်တပ်ကအာဏာသိမ်းခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့မနေ့အစောပိုင်းမှာဒေါ်ဆန်းစုကြည်နေထိုင်ခဲ့တဲ့ခြံမှတ်33အေကိုစစ်တပ်ကဝင်ရောက်စီးနင်းပြီးသူ့အပါဝင်သူနဲ့နေအတူရှိနေတဲ့သူတွေအားလုံးဖမ်းဆီးခဲ့တာပါအဲ့လိုဝင်ရောက်စီးနင်းခဲ့ချိန်မှာဒေါ်ဆန်းစုကြည်ရဲ့တပ်တော်ဆောင်တွေကေကင်းတဲ့နဲ့ကိုရီးအရာရှိအဆောင်တို့မှစကားပြောဆက်တွေနဲ့ဂျမ်ပါတစုံကိုတွေ့တာကြောင့်ပုတ်ကုံတွင်းကုံပုံမှရှေ့ဆက်သွေးရေးဥပဒေပုံမှ69လို့နဲ့စပြီးအမှုဖွင့်ခဲ့ပါတယ်။အဲဒီနောက်ဒေါ်ဆန်းစုကြည်ပေါ်အရေးယူလို့ရနိုင်သမျှအမှုတွေကိုစစ်ကောင်စီကရှာဖွေခဲ့ပြီးနှစ်ရှည်ထောင်နှံချမှတ်နိုင်တဲ့ပုံမှတွေဖြစ်တဲ့မြန်မာနိုင်ငံရှုပ်ဝက်အဥပဒေပုံမှ31ကငယ်အာဂိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှ55ပုံမှတွေအပါအဝင်စုစုပေါင်းမှုဆက်တက်မှုနဲ့တရားစွဲဆိုထားပါတယ်။ဒေါ်ဆန်းစုကြည်ကိုစစ်တပ်ကအာဏာသိမ်းခဲ့တဲ့ဖေဖော်ဝါရီလ1ရက်နေ့ကတည်းကဖမ်းဆီးခဲ့တာကြောင့်အခုဆိုရင်သူ့အဖမ်းခံထားရတာရက်ပေါင်း218ရက်ရှိသွားပြီဖြစ်ပါတယ်ခင်ဗျာ။ကျွန်တော်ရဲစီသူကပါ
ဒီသတင်းကိုအမေရိကန်ပြည်အောင်စုဝါရှင်တန်ဒီစီမြို့တော်ကနေတင်ဆက်ပေးခဲ့တာပါ။